သူတို့ကလည်းဟိုနှစ်ယောက်ဆိုတော့စုံတွဲပုံစံသူစီစဉ်ပေးလိုက်တာပေါ့ဒီနေ့ကကျတော့သူတို့နေရာမမေတူပြေဆိုတာသူတို့ဟို happy beach တို့ဒီဟို the sign of love တို့ပေါ့နော်အဲ့ဒီ guide တဲ့အချိန်နဲ့ကသူတို့နဲ့တီးခဲ့တော့နော် happy beach တို့ပါတော့လေတီးခဲ့တဲ့အဲဒါအမဆိုတော့သူကနေခွင့်နေရလေဆိုတော့သူတို့လာဖြစ်တာပါရှင်သူကနေစပြီးတော့ပေါ့နော်ဟိုတိထပ်ပို့ပြီးအောင်မြင်တိုးတက်တဲ့လုပ်ငန်းတစ်ခုဖြစ်ပါစေလို့လည်းသူကဆုတောင်းပေးပါတယ်ပြီးတော့ဒီ media သင်တန်းကြောင့်ဖြစ်တဲ့အတွက်ကြောင့်မလို့ဒီ media လောကအတွက်ပို့ပြီးအကျိုးပြုနိုင်တဲ့သူတွေအများကြီးလဲပေါ်ထွက်လာပါစေလို့ဆုတောင်းပေးပါတယ်ရှင်အဓိကဝိစုံကြောင့်ထင်တယ်ဘာလို့လဲဆိုတော့မြို့သူကကြတော့ဟိုအဲ့ဒီအိမ်ဓာတ်ကဟိုဒီနှစ်ထဲမှာပဲလှုပ်ရှင်တယ်ပေါ့နော်2022ထဲမှာလှုပ်ရှင်တယ်လို့တွေးထားတဲ့ခါကျတော့အင်းကြီးဝိစားကလည်းကိုဘကူတေချာမစီစဉ်ဖြစ်ဘူးဟိုလောနေတာပေါ့နော်ဒီအိမ်ကိုပဲပြီးအောင်ဆိုပြီးအရန်လောနေတာလောနေတဲ့ခါကျဝိစားကိစ္စဆိုလို့ရှိရင်လည်းအဲ့လိုအမားတွေကိုပဲစီစဉ်ခိုင်းလိုက်တာပေါ့နော်လိုချင်တဲ့ပုံစံလေးကိုပဲပြောပြီးစီစဉ်ခိုင်းလိုက်တော့သူတို့ကလည်းဟိုနှစ်ယောက်ဆိုတော့စုံတွဲပုံစံသူစီစဉ်ပေးလိုက်တာပေါ့အဲ့တော့အိမ်ကလည်းဟိုတက်တဲ့ဟာနဲ့ဆိုတော့အကောင်မင်းသားဆောင်ကားကြပြီလို့အဲ့လိုမျိုးထင်သွားကြတော့အချင်းဟိုဝိစုံကြောင့်ဖြစ်မယ်ထင်ပါတယ်အဲ့တော့တို့တို့လေအခုတော့ဟိုနည်းနည်းအိမ်တက်ကိစ္စလေးပြီးပြီဆိုတော့နည်းနည်းတော့စဉ်းစားနေပြီပေါ့နော်ဘာလို့လဲဆိုတော့အရွယ်လေးတစ်ခုရလာပြီဖြစ်တဲ့အတွက်ကြောင့်မလို့ပြီးတော့မင်္ဂလာဆောင်တစ်ခုလုပ်တယ်ဆိုလို့ရှိရင်ကဘလို့ကြိုးပြီးတော့စဉ်းစားကြိုးပြီး plan နေချပြီးတော့မှအနာနီးလာလို့ရှိရင်လည်းရှုပ်ရက်တည်းကပို့ပြီးတော့ခတ်သွားမှာဆိုတော့ဟိုလောနဲ့လှုပ်လို့မရအောင်ပေါ့နော်မင်းတို့အိမ်တက်ဆိုရင်တော့ဒါလောနဲ့လှုပ်လိုက်ပေးမယ်ဘေးနာအကူညီပေးချင်တဲ့သူတွေရှိလို့အားလုံးအဆင်ပြေပြေချွတ်ချောမွေ့မွေ့လေးနဲ့လည်းဖြစ်သွားတယ်ပြီးတော့ကိုယ့်ရဲ့မိတ်ဆွေပေါင်းသင်းတွေကလည်းလာပြီးတဲ့အတွက်ကြောင့်စီစီကားကားလေးနဲ့ဖြစ်သွားတာပေါ့နော်တကယ်တမ်းကျတော့မင်္ဂလာဆောင်တစ်ခုလုပ်မယ်ဆိုရင်တော့ဒီထက်ပိုပြီးတော့အချိန်ပေးရမယ်ထင်တယ်ဟုတ်ကျွန်တော်မပြင်စင်ရသေးဘူးခုတော့အိမ်တက်တဲ့ကိစ္စတော့မှပဲလောနေတာပြီးတော့အိမ်တက်တော့ပြီးသွားပြီဒါပေမဲ့မင်းတို့ကအဲ့မှာရုံငန်းလေးလုပ်မှဆိုတော့လေအဲ့ဒီဘက်ကိုဟိုထပ်ပြီးတော့လုပ်မယ်ဒါလေးရှိတာပေါ့နော်အဲ့တော့အဲ့ဒီဟာတွေကနောက်ဆက်တွဲဆက်ပြီးတော့လုပ်နေရတော့မယ်သူကတော့ဘာမှမပြောပါဘူးသူကတော့ဟိုဒီဇိုင်နာတွေကဆင်ပြတဲ့အတိုင်းဒူဝစ်လိုက်တာပေါ့နော်တကယ်တမ်းတော့သူကကြတော့အဲ့လိုမြန်မာဝတ်စုံတဲ့နေရာသူတိတ်တော့အသားမကျဘူးပေါ့ဒါပေမဲ့သူ့ကိုကြည့်ရလဲအဲ့ငယ်ကြည့်ကောင်းပါ့ပျော်နေတယ်ထင်ပါတယ်မြတ်သူလည်းပျော်တယ်လေနော်ဆိုတော့ဟိုပြီးတော့နှစ်ယောက်ကအဲ့လိုဟိုရေရှည်အတွက်ကိုအတူသွားနိုင်မှုကိုမြတ်တို့အများကြီးလည်းညှိခဲ့ရတယ်အတိုက်ခတ်တွေလည်းအများကြီးရှိခဲ့တယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်စိတ်ချမ်းသာစရာဘွားတခုရောက်ဘွားဒီနှစ်ယောက်မှာအယံမှုတည်တယ်တယောက်ရဲ့စိတ်ချမ်းသာမှုကိုပဲလိုက်ပြီးတော့တခြားတယောက်မှာအယံပင့်မဲ့ရမယ်ဆိုလည်းအဆင်မပြေဘူးပေါ့နော်အဲ့တော့အခုဆိုရင်တော့ဟိုနှစ်ယောက်လည်းစိတ်ချမ်းသာရမယ်ဘသူ့မှလည်းမထိခိုက်ရဘူးပြီးတော့ကိုယ်ဝင်းချင်လည်းပြန်ပြီးအကျိုးပြုနိုင်တဲ့သူတွေဖြစ်အောင်လည်းစူးစမ်းကြမယ်ဆိုရဲ့အစီအစဉ်ဆိုတော့အခုဆိုရင်ကိုယ်စိတ်ချမ်းသာနေတယ်လို့သူလည်းစိတ်ချမ်းသာနေမယ်ထင်ပါတယ်သူကယောက်ျားလေးဆိုတော့နည်းနည်းတော့ကိုယ်စိတ်ဆက်တာပေါ့နော်ဒါပေမဲ့ဟိုသူ့အမြန်ပြောလိုက်တယ်ကိုကဒီလောကရယ်ဝင်မိတာ ਉਹ လို့အကယ်လို့ပြောမခံနိုင်လို့ရှိရင်ဒီလောကထဲမှာရှိမနေမှာပဲကို့တည်တဲ့အဝင်းဝိုင်းဆိုတာလေရက်ကွက်တစ်ခုစားအတိုင်းဝိုင်းတစ်ခုစားပဲရှိမယ်အခုကတော့ကိုကဒီအလုပ်ကိုလုပ်ခဲ့မိတဲ့အတွက်ကို့ချစ်တဲ့တွေလည်းရှိတယ်အဲကို့ကိုဘလုံးနေနေကြည့်မြရတဲ့တွေလည်းရှိမှာပဲပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ဒါတွေခံနိုင်ရင်ရှိရမယ်ပေါ့နော်အဲသူ့ကိုတော့ပြောပြရတယ်အစာပိုင်းကတော့သူလည်းစိတ်မကောင်းဖြစ်တာပေါ့နော်စိတ်မကောင်းဖြစ်တယ်ဒါပေမဲ့နောက်ပိုင်းကျတော့လေဟိုအချိန်ကြာလာတော့လေဘလိုဆိုတော့ပါဇက်ကပြောပြနေတာတည်းမင်းတို့ရဲ့လုပ်ရက်တွေကပဲသက်တည်ပြသွားမယ်ပေါ့နော်အဲ့လိုပုံစံမျိုးလေးဆိုတော့အခုတော့အရင်ကတော့မပြောရတော့ပါဘူးစာပိုင်းကတော့သူလည်းလူပဲလीနော်လူပဲကိုယ့်ကိုပြောတယ်ဆိုရင်စိတ်ဆိုးစိတ်တူတာမျိုးတော့ရှိတာပေါ့ဒါပေမဲ့တတ်နိုင်တယ်လို့ကိုရီးယားဒီအလုပ်ကိုလုပ်ခဲ့ရဖြစ်တဲ့အတွက်ကြောင့်မင်းတို့နဲ့ပတ်သက်တဲ့အတွက်သူကလိုက်ပြီးသိခံရမှာပေါ့နော်အခုဆိုရင်တော့အဆင်ပြေပါတယ်အဲအဲ့လိုမျိုးတော့အလုံးနဲ့ပတ်တိုင်တော့သူကတော့ဝင်မတူဟိုရတယ်အဆင်ပြေတယ်အဓိကတော့မင်းတို့ကဟိုကိုကြီးကိုရာနဲ့အလုတ်ကခွဲခြားထားတာပေါ့နော်အကယ်လို့ဒါမင်းတို့ကအလုံးနဲ့ပတ်သက်လို့မဟုတ်ပဲအပြင်မှာသာရှိုးရှက်လုပ်နေမယ်ဆိုရင်တော့ဒါသူမှမဟုတ်ဘူးပဲအမျိုးသားပဲအမျိုးသမီးရမှာခွင့်လွန်မှာမဟုတ်ဘူးဘယ်သူမှလည်းဒါလောက်ကြီးတိသဘောထားကြည့်နိုင်မှာမဟုတ်ဘူးပေါ့နော်အခုကတော့အလုံးနဲ့ပတ်သက်တာဖြစ်တဲ့အတွက်ကြောင့်မလို့ကိုလည်းဟိုအနေထိုင်မှန်အောင်နေတယ်ပြီးတော့ကြတော့ကိုသွားတယ်ဆိုလို့ရှိရင်လည်းသူတည်နေတာပဲလေလိုက်ပို့နေတယ်ဆိုတော့တူဒီဒီဟာနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးဖြစ်တာတော့မရှိပါဘူး။ဒါပေမဲ့တခုပဲကွအလုံးလုံးလို့ရှိရင်ကွအရန်အလုံးတခုစိတ်နှစ်ပြီးလှုပ်တက်တဲ့ခါမျိုးမှာဆိုရင်သူ့ကိုဂယူးမဆိုင်တယ်လို့ဖြစ်သွားတာပေါ့နော်။ကွအလုံးထဲအာရုံဆိုင်သွားပြီဆိုရင်ကတခါကျသူပါလာတာကိုမေ့သွားတယ်။မေ့သွားဆိုတာကလူကဘယ်လိုပြောမလဲ။တခုကအာရုံဆိုင်လိုက်တော့ချင်းသူအဲ့လိုကြာကွပြန်ပြီးအားနာတခါတလေဆိုရင်အရင်အလုံးတွေလှုပ်တာဆိုရင်သူလိုက်လာဆိုရင်တနေကုန်ဆောင်နေရတာမျိုးကိုကတော့အထက်မှာအလုံးလုံးနေရဇောနဲ့ဆိုမသိသူကတော့အပြင်မှာကားထဲမှာတနေကုန်ဆောင်နေရတာသူထမင်းစားပြီးမှန်းလည်းမသိမစားပြီးမှန်းလည်းမသိပေါ့နော်ဆိုတော့အဲ့ဒါလေးတော့တော်တော်အရင်တော့အားနာခဲ့ရတယ်ဒါပေမဲ့အခုနောက်ပိုင်းကျတော့
ตัวด้านในตลอดไล่เขว่าไล่เขว่าสุริโยเอลูกขอรับบ่หน้าไปเจ้าเราเลยตุนี้อาแค่มาสุรุลาลาปู่ตัวเลยน้องมาเปลี่ยนจูเลยบ่เนาะไอ้ลูกปงแซมยูเลยบ่หนี้หนี้ยาละบ่เนาะอสไปเจ้าเรากูเลยเสกกูมาสุรุกูขอไล่แต่ทําไมกูขอไล่ไปแล้วตู่ตู่กูปิดท้าตะหลุมขึ้นมาเลยกูเปลี่ยนสู้เองเนี่ยมันสู้ไอ้อะไรမျိုးတော့မရှိဘူးဘာလို့လဲဆိုခလေးတွေမဟုတ်ဘူးလေเนาะဟိုဆယ်ကျော်တက်လေးတွေလိုမျိုးငါ့ကိုဂိမ်းဆိုင်လို့ငါ့ကိုပြစ်ထားလို့ငါ့ကိုခေါ်လာပြီးအရင်မလုပ်လို့ဆိုပြီးတော့ဖိရမယ်အရွယ်တွေမဟုတ်တော့ဘူးအကယ်လို့သူလုပ်ငန်းတစ်ခုခုလုပ်လို့မျိုးသူလိုက်သွားရဲဆိုရင်လည်းသူလူကြီးနေစကားပြောနေတယ်မျိုးသူဘေးနားမှာထိုင်ဆောင်နေရပဲတစ်ခါလေးဆိုသူတို့မီတင်ခန်းထဲတိမျိုးသူပါပါတယ်သူမျိုးသူလက်ကိုကင်ထားတာဒါပေမဲ့တစ်ဖက်မှာစကားပြောနေရတယ်အဲ့လိုပုံစံမျိုးပေါ့เนาะဆိုတော့ကိုလုပ်ငန်းကိုရောက်သွားတဲ့အချိန်မှာကိုကဥဆောင်သူဖြစ်ပြီးတော့ကိုလုံးလုံးနေရတဲ့အချိန်မှာသူ့ကိုအဲ့လိုပြစ်ထားမိတယ်လို့မျိုးဖြစ်နိုင်တယ်အဲ့လိုပဲသူ့လုပ်ငန်းတွေရောက်သွားခြင်းမှာသူစကားပြောနေရင်ခုပြစ်ထားမိတယ်လို့မျိုးဖြစ်နိုင်တယ်ဒါတွေကတဘာဝပဲဒါကြီးကိုအတင်းသွားပြီးတော့လူရှင်းမှာငါ့ကိုဘေးမဆိုင်ဘူးတော့လုံးလုံးမရဘူးသူတို့တွေကကလေးကလားဆန်လို့မရဘူးเนาะအရွယ်တခုရောက်လာရင်ဖြစ်တဲ့အတွက်ကြောင့်ဖြစ်တင်ဖြစ်တိုက်တာနဲ့နေတဲ့နေထိုက်တဲ့ပုံစံလေးတိုင်းမျိုးသူတို့နေကြတဲ့ခါကျတော့အဆင်ပြေပါတယ်ဟုတ်အဲ့လိုမျိုးဒီတခုတကကြီးတော့မရှိပါဘူးဘလို့ဆိုတာအထက်ကိုတယောက်နဲ့တယောက်ရေရှည်အတူတူလက်တွဲပြီးသွားခြင်းနဲ့ပြောရသလိုနေအောင်ဆိုလို့ရှိရင်လည်းမတူညီညီတာလေးရှိရပါတော့ဆိုတော့ဒီကိုယ်ဝယ်ယုံကြည်ရတဲ့ပတ်သက်တဲ့ဟာလေးဆိုရင်လည်းမတူကြဘူးအဲ့တော့ကိုရှိမှလည်းနာမည်ကြီးအမှုပညာရှင်တွေအဲတီမြဲပြီးနေကြရလည်းရှိသလိုအကြောင်းကြောင်းကြောင်းပေါ့နော်မတိုက်ဆိုင်လို့ဘယ်လိုဖက်ခွာသွားကြရလည်းရှိရဖြစ်တဲ့အတွက်ကြောင့်ပုံစံမျိုးမျိုးဖြစ်တယ်။ဒါဆိုလူတွေကအမျိုးမျိုးဆိုတော့တတ်တတ်မှတ်တယ်ပြောလို့မရဘူး။အဲ့တော့ကိုယ်အလဲကြရင်တော့ဘယ်လိုနေမလဲပေါ့နော်။ပြီးရင်တယောက်နဲ့တယောက်ဘယ်လိုလေးဟိုနားလည်မှုရှိရှိလေးနဲ့နေကြမလဲ။ဒါလေးတွေပဲတိုင်ပင်ဖြစ်တယ်။တခုတခါကြီးဟိုအဲ့လိုဘလိုငါတို့ကတော့သူများတဲ့ဘလိုကောင်းနေမှာဆိုတော့အဲ့လိုမျိုးမဟုတ်ဘူး။နှစ်ယောက်စိတ်ချမ်းသာပြီးတော့ဘယ်သူမှမထိခိုက်ပဲနဲ့ဒီ relation တစ်ခုမပြိုကွဲဖို့အတွက်ကိုပဲထိမ့်တင်ထိမ့်ထိုက်တာတွေကိုထိမ့်မယ်အဲအဲ့လိုနားလည်မှုပေးတင်ပေးထိုက်တာတွေပေးပြီးတော့ပဲတက်နိုင်တလားအကောင်းဆုံးဖြစ်အောင်ရှေ့ဆက်သွားကြမယ်ဆိုတဲ့အတွေ့ပဲရှိပါတယ်။အရင်ဆုံးတော့မြို့သူအလူညာအလုပ်လေးတွေပြန်လုပ်ချင်တဲ့အတွက်ဝိတ်ပြန်ချနေတယ်။အခုဆိုရင်တော့ဟိုပေါင်း30နီးပါးလောက်တော့ကျပြီပေါ့နော်။ဒါပေမဲ့နည်းနည်းတော့ထက်ချချင်နေတယ်။ဒါဆိုတော့မြို့သူတိထားတဲ့ဟိုအဲ့လိုမြို့သူချစ်တဲ့သူတွေရဲ့အမြင်မှာကြောင့်မြို့သူအရန်ပိန်လေးတတိလေးဖြစ်ခဲ့တာပေါ့เนาะဆိုတော့အခုဒီကျမကြီးကိစ္စကြောင့်စိတ်ဝင်တပိနာဘိုင်းမှာလူကလုံးဝဝဝဝါကြီးဖြစ်သွားတယ်ဆိုတော့သူတို့အမြင်ထဲမှာပေါ့เนาะအရန်ပြောင်းလဲသွားတယ်အဲ့ဒါကြီးတခုကိုလည်းမျိုးသူစိတ်မကောင်းစိတ်မကောင်းဆိုတာကချစ်တဲ့သူတွေကကြတော့ကိုယ့်ကိုလှနေတာမျိုးလေးအရင်ပုံစံမျိုးလေးဖြစ်နိုင်တယ်ဒါပေမဲ့မျိုးသူတို့အနေနဲ့ကြတော့လေအဲလုံခဲ့တဲ့10နှစ်နဲ့အခုเนี่ยမတူနိုင်တော့ဘူးပေါ့เนาะအသက်အရွယ်တခုလည်းပြောင်းလဲသွားတယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်ပုံစံလေးတွေကလည်းရှိသိရှိထိုက်တဲ့ပုံစံလေးတွေလည်းနည်းနည်းပြောင်းလဲရပါဆိုတော့အရင်တော့အရန်ပိန်တော့ကြတော့လေဟိုကင်မရာထဲမှာတော့အဆင်ပြေတာပေါ့နော်ဘာလို့ဆိုကင်မရာထဲမှာကြာသူအပြင်မှာတော်တော်သေးမှကင်မရာထဲမှာအနေတော်လောက်ဆိုတော့မျိုးသူအရင်တော့အရန်ပိန်မျိုးဒီအယိုးတွေအဲ့လိုထွက်နေတယ်ပြီးတော့ပိန်တဲ့ခါကျတော့သူကအဲ့လိုညင်းတူတူပုံစံမျိုးလည်းဖြစ်တယ်အသားတွေပါဆိုညက်တယ်ပေါ့နော်ကိုယ်ငိုတဲ့ဗမာအသားကြီးဖြစ်တဲ့ခါကျတော့သူများလိုအဲ့လိုဖြူတဲ့တယ်မပါတဲ့ခါကျတော့ပိန်တဲ့ချိန်တော့ကိုယ့်ကိုကြည့်ရတာအဆင်မပြေဘူးဒါပေမဲ့ချစ်တဲ့သူတွေကကျတော့ DVD ကနေတစင်ကြည့်တဲ့အချိန်မှာသူတို့အဆင်ပြေဆိုတော့အခုကျတော့ကိုကကိုယ့်အသက်ရွယ်နဲ့ကျတော့ဒီပုံစံလေးကိုတော့ကိုကကြိုက်တယ်အပြင်မှာတော့အတော်ပဲဒါပေမဲ့ချစ်တဲ့သူတွေတော့ဝိတ်ပြန်ချပြီးပါအောင်မယ်အခုဆိုလို့ရှိရင်သူတို့တိတ်မကြခင်ဆိုရင်ဒါနှစ်ဟောင်းကိုဒါကုံတော့မယ်ပေါ့နော်အဲ့တော့နှစ်သက်မှာမင်းတို့ပြင်ပန်းခဲ့ကြရတာဒီအကုန်လုံးအားတင်းခဲ့ကြရတာအကုန်လုံးအမြန်ဆုံးပြေပြောက်ပြီးတော့စိတ်ကောကိုရောစမ်းမှချမ်းသာကြတဲ့သူတွေဖြစ်ပါစေလို့မင်းတို့အရောက်စီတိုင်းပေါ်မှာဆုတောင်းပေးပါတယ်ရှင်